မင်္ဂလာပါရှင်ဝိုင်လေးသွားဝယ်ရင်းနဲ့ local liquor store လေးကိုတိုးလုပ်ပေးတယ်စက်ဝင်စားရင်လိုက်ကြည့်ပါနော်ရက်ပြီးကိုပြမယ်ဟိုရက်ပြီးကိုစုံနေအောင်ဝိုင်လေးရက်ပလင်းလေးအချို့နဲ့ရောထားတဲ့ဝိုင်လေးစုံနေအောင်ရှိတယ်အဲ့လိုဝယ်ရဟောက်ကြည့်တယ်ဝယ်ရဟောက်ကြည့်ကြီးတယ်အဲ့လိုဝယ်ရဟောက်ကြည့်ရစကနီမှာစိုင်ပေါင်းမြောင်များစွာရှိပါတယ်ကဲအမျိုးကိုစုံနေအောင်ရှိရတဲ့အတွက်အများကြီးပဲဒါမှမသိအောင်အများကြီးပဲဒီဘက်မှာပြမယ်အမျိုးကိုစုံနေအောင်တွေ့လားဘာလို့လဲမသိစုံနေအောင်ရှိပါတယ်တကယ်ချင်းမျိုးဒီခေါ်ပြီးပဲတိုက်လိုက်ချင်တော့လေဝိုင်းပေါ့နော်ဝိုင်းလာဝဲတာမွေးနေ့လက်ဆောင်ပေးလို့ဒါလေးပဲဝင်လိုက်ကဲမနဲ့လောက်ထားတယ်ဆိုတာကဲကျမတို့တောက်မယ်ဆိုတပလင်းဝယ်ပေးမယ်ဒီမှာကျမရောက်မှာပြီးမထနိုင်အောင်လို့ရောင်လေးလည်းလာတယ်မသိမသိရချိုးလိုက်40%ဒါပုံများတယ်40%တော့ဒါဝင်လိုက်ဒါကျမတို့အရောက်ပို့နေ40%များအရောက်တော့ပို့နေဘယ်တော့မသိဒါလေးဝင်လိုက် Oh my berry Oh my god စုံနေတာပဲ line နဲ့ကမ်းလာဟိုကနေယူတာအကုန်ဒါဆော့တက်ကတယ်ဝိုင်းမလည်းမသိစုံနေအောင်ဝိုင်းနေအများကြီးပဲဝိုင်းကြည့်စမ်းပါဦးအလင်းပေါင်းမြောင်များဆိုအမျိုးပေါင်းမြောင်များဆိုအဲ့ကျမတို့ရဲ့စကနီမှာပါရှင်ကြည့်ပါဦး400ကျော်တယ်ဝိုင်းဟေးကလေးလေးလာတယ်အဲ့ဒီလေဘာဖြစ်လို့ကလေးရဲနဲ့ဒီမှာကော်ဖီနဲ့လောက်ထားတယ်ပေါ့ espresso မာကိုရီအကြိုက် cruiser vodka ဒါချိုရင်းနဲ့ရောပြီးသားရေနော်မတိုင်းကြီးနဲ့တိုင်းကြီးကြိုက်တယ်ဆိုတဲ့တိုင်းကြီးတိုင်းမော်ပြီလားဟုတ်တယ်ဟဲ့အရက်တွေကဘာလဲတော့မသိသမင်းလေးတွေကတော့အရင်ကပါဒီမှာလည်းကြည့်ရောလိုက်တာဆိုတာကွယ်ဒီမှာလည်းကြည့်ရော chicken ဟိုထွေးရတယ်နော်ပလင်းတွေရလာတယ်တွေ့လားအရက်ကတော့ဘယ်လိုနေမလဲတော့မသိဘူးပလင်းတွေကတော့လာချစ်ကလေးကြိုက်တယ်ပလင်းတစ်ကလေးတွေတွေ့လားဆရာလေးဟဲ့သုံးခုကိုစက်နဲ့ကြိုက်ပလင်းတစ်ကလေးကိုမချစ်ပါဘူးပလင်းတစ်ကလေးကိုရှင်မိုးပလင်းတစ်ကလေးကို